တိကျတုကိုစကံလူတန်းပူဇော်ထားကြတာဖြစ်ပါလေ။နောက်ထပ်ထမှန်ပြီးတော့လူတန်းပူဇော်ကြသည့်လူရှင်မိသားစုပေါင်းတော်တော်ကောင်းများကတော့ဝဲလွန်သူနှစ်ဖက်မိဘများနှင့်ခင်ပွန်းဖြစ်သူဥပမင်းတို့အားအထူးရည်စူး၍အလုဒ္ဓာယကမာယီတော်တင်တင်အေးမိသားစုပေါင်းတော်တော်ကောင်းတို့မှလည်းပဲရှိဝဝင်းကြောင့်မဘုဝတနာဓမ္မရေးတာရေးတွင်မှာအာယုံစွန်းအာယုံချိုးပွဲနေစွန်းနေချိုးပွဲရည်မှန်းလျက်စွန်းအလူတော်ငွေ9000ကျပ်နဝကံမလူတော်ငွေ1000ကျပ်အလူတော်ငွေစုစုပေါင်း9000ကျပ်တို့ကိုလှဆင်မပြည့်အမြဲထဝရလှဆင်နိုင်လှဆင်နိုင်လူတန်းပူဇော်နေကြတဲ့အလူဒါရဲ့ကအလူဒါကြီးကမှမိသားစုပေါင်းတော်တော်ကောင်းများဖြစ်ကြပါတယ်နောက်ထပ်ထမှန်ပြီးတော့အလုဒ္ဓယကဤဥခင်ထွန်းနှင့်ပေါင်းနမများမိသားစုပေါင်းတော်တော်ကောင်းတို့မှလည်းပဲကျော်ဝင်းကျောင်းတိုက်ကြီးမှလှစဉ်စွန့်ကြိုက်လူတော်ငွေ9000ကျပ်စီ9000ကျပ်စီနှင့်လှစဉ်မပြတ်အမြဲတမ်းလူတန်းပူဇော်နေကြတာဖြစ်ပါတယ်နောက်ထပ်ထမှန်ပြီးလူတန်းပူဇော်ကြသည့်အလူရှင်မိသားစုပေါင်းတော်တော်ကောင်းများကတော့တော်လီကေတော့22နှစ်ခန့်ကကွယ်လွန်နေဆိုင်ရောက်ခဲ့သောကျေးဇူးရှင်ဖခင်ကြီးဦးတင်းရှိတော်လီကေတော့3နှစ်ခန့်ကကွယ်လွန်နေဆိုင်ရောက်ခဲ့သောကျေးဇူးရှင်မိခင်ကြီးဒေါခင်သိန်းတို့အားအထူးရည်စူး၍တမိယရနာတော်သိန်းဦးနော်ဟုတ်ပါနော်တမိယရနာတော်သိန်းဦးမိသားစုပေါင်းတော်တော်ကောင်းတို့မှနဝကမ္မလူတော်ငွေ9000ကျပ်ဝါစုသင်္ကန်းလူတော်ငွေ9000ကျပ်တို့ကိုစက္ကန့်လူတန်းပူဇော်ထားကြတာဖြစ်ပါလေ။အလူရှင်မိသားစုတွေမိမိတို့တက်ဆွမ်းသမျှလူတန်းပူဇော်ထားသောကုသိုလ်ကောင်းမှုနဲ့ဆက်ဆက်ပြီးတော့အနုမောဒနာတရားတဝုတူတူကျေးဇူးပြုပေးပါမယ်။ဆက်လေပါစီတရားတော်လို့မှတ်သားထားပါဒီတရားတော်ကိုမဟောကြမနာကြခင်အလို့ရှင်မိသားစုတွေကိုရှိဥစွာမေတ္တာပို့တာပေးမှာဖြစ်ပါတယ်။အာယုံတပါစိတ်မသွာပဲနာယူကြည်ညိုကြရအောင်။တပိတိယောဝိဝဇန္တုသောကောရောကောဝိနတတုမာတိဘောတောတရာယာဒုခိတိကာယုဟောဘဝတဗ္ဗိတိယောအလုံးစုံသောဘေဥပ္ပအန္တရေယံသွဲ့သွဲ့မှန်သမျှတို့သည်တေတုံမာကံယရဏသုံးယမြတ်ထမြတ်ကိုစီကကိုဝဲဤရှိကြပေကုန်သောလောကီကေသော22နှစ်ခန့်ဝေလုံးနေဆာရောက်ခဲ့သောအနန္တကံဝိဉ္ဇီစုရှင်ဖခင်ကြီးဦးတင်ရှိအနန္တကံဝိဉ္ဇီစုရှင်မိခင်ကြီးဒေါခင်သိန်းတို့အားအထူးဤစုရိတ်သူရန်ပူဇော်ကြကုန်သောတမိယရနာတော်မြတ်ခွာယိုးနှင့်မိသားစုပပေါင်းတမိယရနာတော်သစဉ်ဦးနှင့်မိသားစုပပေါင်းဝေလဝနိစ္စရောက်ခဲ့ကြသောနှဖယ်မိပါများနှင့်ခင်ပုံးဖြစ်သူဥပန်းမြင့်တို့အားအထူးဤစုရိတ်သူရန်ပူဇော်ကြကုန်သောအလုဒ္ဓယကမာယီတော်တင်တင်ဤနှင့်မိသားစုပပေါင်းအလုဒာယကာယိဥခင်ထုံးနှင့်မောင်နှမများမိသားစုအပေါင်းဤတရားဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညိုနေကြကုန်သောအလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့သာဝိဝဇန်တို့ယနေ့ကစာနိဗ္ဗာန်ရသည့်ဘဝတိုင်အောင်ကောင်းစွာမသွေဖဲခွာရှောင်ရှားကြပါစေကုန်သတည်းတောကောစာစုရင်ပူဆွေမူကြွေရခြင်းဝစွာသောတောကမျိုးတည်လေဝိနတတုကင်းစင်လွဲပါပြောက်ကြကြပါစေတည်းရောဂောစဉာဏခန့်ခဲနှိစတတ်သော96ဖြာ98ဖြာမနတစေယဘီယောဂမန္တမြတည်လေဝိနတတုကင်းစင်လွဲပါပြောက်ကြကြပါစေတည်းတိတုံမာကံအလုဒာယကအလုဒာယကမှမိသားစုအပေါင်းတော်ကောင်းတို့ဟာအန္တရာယယေပိမိပိယေပိပိအစရှိကုန်သောဘိဥပအန္တရေယံသောသေမန္တမြတို့သည်မာဘဝန္တုမကြမရောမဖြစ်ကြပါစေကုန်သတည်းဒုခိဒုခိတာကိုယ်စိတ်နှဖျားချမ်းမာခြင်းချမ်းသာခြင်းဝမ်းသာခြင်းရှိကြကုန်သည်ဖြစ်၍
ဒီကာယုကတေယယောရံကိုတလန်းနိုင်ရကုန်သည်ဘဝတုဘဝတုနေတိုင်းညာတိုင်းခမဆိုင်မဲမန္တန်ပသွေဖြစ်ထွန်းတော်မူကြပါစေကုန်တတိဒီကနေ့အလို့ရှင်မိသားစုတွေနဲ့အားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်ပေါင်းတော်ကောင်းတို့အားဘုံဘုံတို့တူတူချင်းချင်းလူရင်းအနုမောဒနာတရားတပုတ်ကျေးဇူးပြုပေးပါမယ်ဆက်လေးပါစီတရားတော်ဗတ်တရားလေဆက်လေးပါစီတရားတော်ပါဆက်လေးပါစီတရားတော်ဆက်မပြတ်ပါစီနဲ့လို့ဒီလိုပြောရမှာပေါ့အဲ့တော့ဆက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားထားတဲ့၁၄ပါးဆိုတာရှိတယ်တန်ပတ္တိ၁၄ပါးဆိုတာရှိတယ်အဲ့ဒီတန်ပတ္တိ၁၄ပါးကတော့ပထမဦးဆုံးမှတ်သားထားရမှာကတော့ပုပ္ပိသကတ္တပုညတာလို့ခေါ်တယ်ဗါတယ်လေပုပ္ပိသကတ္တပုညတာပါပုပ္ပိသဆိုတာကရှိတုံးကကတ္တဆိုတာကပြုလုပ်ခဲ့ဘူးတဲ့ပုံညတာဆိုတာကတော့ကောင်းမှုကုသိုလ်တည်းတဲ့ပုပ္ပိသကတ္တပုံညတာဆိုတာကရှိကပြုလုပ်ခဲ့ဘူးတဲ့ကောင်းမှုကုသိုလ်လို့အဓိပ္ပာယ်ရတယ်လူရင်းပြောရရင်ရှိကုသိုလ်ပေါ့ဟာတယ်လေရှိကုသိုလ်ပါအဲ့တော့ဒီကနေ့အလို့ရှင်မိသားစုတွေနဲ့အလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်တွေယခုချိန်ခါမှာငြိမ်ငြိမ်ချမ်းချမ်းနဲ့အီအီချမ်းချမ်းနေနိုင်ထိုင်နိုင်သာသနာပြုနိုင်တဲ့ဘဝဆိုတာရှိကုသူအကြောင်းမကင်းဘူးလို့ဒီလိုမှတ်ရတယ်နော်ရှိကုသူရဲ့ကျေးဇူးလည်းမပါဘူးလားမပါပါဘူးအခုလောလောဆယ်မိမိတို့ရဲ့ကံဉဏ်ဝရိယရဲ့အစွမ်းတွေလည်းပဲမပါဘူးလားမပါပါဘူးအရေးကြီးဆုံးကတော့ရှိကုသူကအိုအရေးကြီးတယ်ဒီကနေ့တွေ့နေရတာကြုံနေရတာဒီရှိကုသူကအဓိကကြတဲ့အခုလောလောဆယ်မိမိတို့ရဲ့ကံဉဏ်ဝရိယကလည်းပါတယ်လို့ဒီလိုမှတ်ရမယ်နော်အေးအဲ့ဒီတော့လောကကြီးမှာအခုကြုံရဆုံရတာအလုံးဒီရှိကုသူနဲ့လည်းမဆိုင်ဘူးလားဆိုင်ပါတယ်ခင်ဗျာအခုလောလောဆယ်လောရတ္တီနဲ့လည်းပဲကံတရားတွေနဲ့လည်းမဆိုင်ဘူးလားအခုလောလောဆယ်ကံဉာဏ်ဝရိယလို့ခေါ်တဲ့အခုလောလောဆယ်လှုပ်ဆောင်ချက်တွေနဲ့လဲဆိုင်နေရှိကလှုပ်ဆောင်ချက်တွေနဲ့လဲဆိုင်နေအခုလှုပ်ဆောင်ချက်တွေနဲ့လဲဆိုင်နေလို့ဒီလိုမှတ်ရမှာပေါ့နော်အဲ့တော့လူရင်းခုလောလောဆယ်ဒီတရားဒေသနာအရပြောရရင်ပထမဦးဆုံးကရှိကကုသိုလ်ပါခဲ့တဲ့ဒကာဒကာမတွေဆိုရင်ကံမကောင်းကြတာလားကံကောင်းကြတာလားပါပါလေခင်ဗျာဘေကုသပါလို့ရှိကုသပါလို့တဲ့ရှိကုသပါရင်အန္တရာယ်တွေကင်းတယ်ရံဆွေတွေရှင်းတယ်ကောင်းကျိုးချမ်းသာမင်္ဂလာတွေနဲ့ပြည့်စုံတယ်အဲ့တော့လူရင်းတို့ရှင်းလေးပြောပြပေးရမယ်ဆိုရင်ရှိကုသဘလောက်ထိအောင်အရေးကြီးတယ်လဲဆိုတော့ဘုဇင်းတို့ဇောတိကတတိယီတို့ဇတိကတတိယီတို့ဆိုတာစပါးမှရှိတာပေါ့ဇောတိကတတိယီလို့ဆိုတာအလွန်အင်မတန်မှချမ်းသာကြွယ်ဝကြတဲ့ပြည့်စုံကြတယ်တဲ့ဇောတိကတတိယီလို့နေတဲ့အိမ်ကဘလောက်ထိအောင်ပြည့်စုံတယ်လဲလို့မေးရင်သူ့အိမ်ကြီးကယရနာ9ပါးနဲ့စီချေပြီးတော့ဆောက်လုပ်ထားတဲ့အိမ်နဲ့ဇောတိကတတိယီရဲ့အိမ်ဘယ်သူအိမ်နဲ့လဲယရနာ9ပါးနဲ့ဆောက်ထားတာအဲ့ဒီယရနာ9ပါးနဲ့ဆောက်ထားတဲ့အိမ်ကြီးဆိုတာဇောတိကတတိယသူကိုယ်တိုင်ဆောက်ရတာလားကုသိုလ်ကဆောက်ပေးတာလားကုသိုလ်ကဆောက်ပေးတာပါဗျာသူပြုတဲ့ကုသိုလ်ကဆောက်ပေးတာသူရဲ့ကုသိုလ်အရှိန်ကြောင့်ဒီအိမ်ကြီးကအလိုလိုပေါ်လာတာဟောရှိကုသိုလ်အရေးကြီးတယ်ဆိုတာပြောတာနော်အဲ့တော့အခုဒကာကြီးတွေဒကာမကြီးတွေအိမ်ကြီးတော့ဘယ်သူဆောက်ပေးတာကိုကိုဆောက်အေးကိုကိုဆောက်ရတာကိုကိုဆောက်ရတာဟောဇောတိကတတိယကုသိုလ်ဆောက်ပြီလားဒါကတော့ကုသိုလ်ဘက်ကအပိုင်းပြောတာပေါ့နော်အဲ့တော့ဟိုကုသိုလ်ဆိုတာလည်းပဲဘုံဘုံတို့ကအဲလက်ခံရမယ်ဆိုတာလေးကိုပြောတာကုသိုလ်အကုန်လုံးကုသိုလ်ကြီးပဲပုံချတာမျိုးကတော့မဟုတ်ဘူးအဲ့ဒါမျိုးဆိုရင်တော့လည်းပဲမပြည့်စုံဘူးပေါ့နော်အဲ့တော့ကိုကလည်းပဲရှိကလည်းကုသိုလ်ကံပါမယ်အခုလည်းပဲကိုကကြိုးစားမယ်အားထုတ်မယ်ဆိုရင်ပို့ပြီးတော့မပြည့်စုံမှလားပြည့်စုံမှလားပြည့်စုံပါပါဘုရားအ
ဲ့တော့ငါရှိကုသိုလ်ကံပါရင်တော့စားမှာပေါ့ကွာကဲရှိကုသိုလ်ကံမပါရင်လည်းမတတ်နိုင်ဘူးဆိုပြီးတော့အိတ်လေလို့ရင်တော့မရဘူးပေါ့နော်အဲ့တော့ရှိကုသိုလ်ကလည်းပါရတယ်အခုလောလောဆယ်လေးပဲကိုကလုံးတင်လုံးထိုက်တာလုံးမယ်ဆိုရင်တော့အောင်မြင်မှုတွေမရမှလားရမှလားမှန်ပါဗျာအေးဒါကြောင့်သောတိကတထေရဲ့အိမ်ဟာယရနာခုနှစ်ပါးနဲ့စီချေထားတဲ့အိမ်ကြီးတဲ့အဲ့ဒါကုသိုလ်အရှိန်ကြောင့်ကုသိုလ်ကြောင့်သူကပေါ်ပေါက်လာတယ်အဲ့ဒီသောတိကတထေကြီးရဲ့ပိုင်ဆိုင်မှုတွေကိုတဲ့စာပေအရာပြောမယ်ဆိုရင်တော့ဖြင့်တခိုးခိုးလို့လည်းမရဘူးတဲ့ဓမြတိုက်ယုံလို့လည်းမရဘူးရှင်ဘယင်ကသိမ့်စည်းလို့လည်းမရဘူးအဇဒဒမင်းသားလေးကဇောတိကတထေးကြီးရဲ့အိမ်ကိုတိမ့်ပိုက်မလို့သွားတာတိမ့်လို့မရဘူးတဲ့တိမ့်ပိုက်လို့မရဘူးတဲ့ဘာဖြစ်လို့မရတာလဲလို့မေးတော့တဲ့အိုးလွန်လေပြီးတော့အတိတ်ကာလတုန်းကသူကုသိုလ်ပြုခဲ့စဉ်အခါတုန်းကသူပိုင်ဆိုင်တဲ့စီစဉ်ဥစ္စာယရဏမှန်ရင်ဘသူတဦးတယောက်မှယူလို့မရပါစေသားသူမပြီးဘဲနဲ့ယူလို့မရပါစေသားဆိုပြီးတော့ဆူတောင်းနေဘူးတဲ့အဲ့ဒီတောင်းတဲ့ဆူကြောင့်သူဥစ္စာမှန်ရင်သူမပြီးဘူးဆိုရင်ဘယ်သူမှယူလို့မရဘူးဇာတတမင်းကဇာတတမင်းသားလေးကသူ့အိမ်ကိုတိမ့်ပိုက်မလို့သွားတာတိမ့်ပိုက်လို့မရဘူးလက်စွတ်တီဟူကဲကျွန်ုပ်ကမပြီးပါဘူးလက်စွတ်တီဒါဆိုရင်မယုံရင်ချွတ်ယူကြည့်ပါဆိုတာတောင်းမှလက်စွတ်တီကိုသူကမပြီးတဲ့ခံမှလက်စေချောင်းမှဆွတ်ထားတဲ့လက်စွတ်တီတောင်းမှချွတ်ယူလို့မရဘူးအဲကြောင့်ကုသိုလ်ဟာမလိုအပ်တာလားလိုအပ်တာလားမလိုပါဘူးလိုအပ်တယ်အဲ့တော့ဒီကနေ့အလို့ရှင်မိသားစုကြီးအဲ့ဒီလိုလိုအပ်တဲ့ကုသိုလ်လူကြီးကိုဒီကနေ့စီးပူးပွင့်ရနေတယ်ဆိုတာဝမ်းမသာရမှာလားဝမ်းသာမှာလားဝမ်းသာရပါဘူးခင်ဗျာအဲ့တော့အခုလောလောဆယ်ကောင်းကျိုးချမ်းသာမင်္ဂလာတွေနဲ့ပြည့်စုံနေဆိုတာရှိကုသိုလ်ဆက်ဆံပြီးတော့လဲနေတာပဲရှိကုသိုလ်ဆက်ကလဲတဲ့အခါကျတော့အခုကောင်းကျိုးချမ်းသာမင်္ဂလာတွေနဲ့ပြည့်စုံနေတာအခုလေထပ်ပြီးတော့ကုသိုလ်ထပ်လုပ်နေတယ်ဆိုတော့ဒီကုသိုလ်ဆက်ပြီးတော့လဲနေတယ်ဩဝိဇကတပုံညာတာလို့ခေါ်တဲ့ကုသိုလ်ဆက်လဲနေတယ်ကုသိုလ်ဆက်ပြတ်မသွားဘူးအဲ့ဒီကုသိုလ်ဆက်ပြတ်သွားရင်ကုသိုလ်ဆက်ပြတ်ရင်ကောင်းကျိုးပါပြတ်သွားမှာအဲ့ဒီကောင်းကျိုးတွေပြတ်မသွားအောင်ကုသိုလ်ဆက်ကြီးလဲပတ်နေဖို့အရေးကြီးတယ်အကုသိုလ်ဆက်ကြီးလဲရင်တော့မကောင်းကျိုးတွေခံရမှာပေါ့ကုသိုလ်စက်ကြီးလေမှကောင်းကျိုးတွေဆံရမှာအဲ့တော့အခုပါပဲပြောမိမိတို့ကလွန်လီပြီးတော့အတိတ်ကာလကလည်းကုသိုလ်ပါလို့ကောင်းတဲ့ဘုံဘဝကောင်းတဲ့ဌာနမှာလူဘဝအမြင့်ဆုံးမြတ်ဆုံးဖြစ်တဲ့လူဘဝမြင်ရဘူးလားမြင်ပါတယ်ခင်ဗျာအခုလည်းကုသိုလ်တွေထပ်မပြီးတော့မပြုဘူးလားမြင်ပါတယ်ခင်ဗျာအဲ့ဒါပုပ္ပိသကတပုံညာတာလို့ခေါ်တဲ့ကုသိုလ်စက်ကြီးဆလဲနေတာပဲအဲ့ဒီပုပ္ပိသကတပုံညတံလို့ခေါ်တဲ့ကုသိုလ်စက်ကလဲပြီးပြီဆိုလို့ရှိရင်တဲ့တပ္ပုရိသူပနေတရာတဲ့သူတော်ကောင်းနေနဲ့တွေ့ရတတ်တယ်ဘသူတင်တွေ့ရမလဲသူတော်ကောင်းနေနဲ့တွေ့ရတာကလည်းရှိကကုသိုလ်ကြောင့်ပဲကုသိုလ်ကံအားနေတဲ့ပုဂ္ဂိုလ်တွေသူတော်ကောင်းနေနဲ့မတွေ့နိုင်ဘူးသူတော်ကောင်းနေနဲ့တွေ့ခွင့်ရတာကရှိကုသိုလ်အရှိန်ပါတယ်ရှိရလေကုသိုလ်ပြုခုလည်းပဲကိုကကောင်းတာတွေလုပ်နေတဲ့ခါကြတော့အသူတွေနဲ့တွေ့ရတတ်တယ်သူတော်ကောင်းတွေနဲ့တွေ့ရတတ်တယ်သူတော်ကောင်းတွေနဲ့လွဲတယ်ဆိုတာကကိုကကုသိုလ်ကံအားနေလို့အဲ့တော့သူတော်ကောင်းတွေနဲ့ကြုံခွင့်ဆုံခွင့်ရတယ်ဆိုတာရှိကုသိုလ်ရဲ့အရှိန်ပါတယ်အဲ့တော့အခုသူတော်ကောင်းတွေနဲ့တွေ့ခွင့်ရတယ်ဆိုရင်တော့ဖြင့်တပ္ပုရိတုပနေတရားလို့ခေါ်တဲ့ဆက်ပြီးတော့လဲတယ်လို့ခေါ်တာပေါ့သူတော်ကောင်းဤနဲ့ကိုကစီကံခွင့်မရဘူးဖရာတရားတန်ခါယရနာသုံးပါးစီကံခွင့်မရဘူးဆိုရင်တော့တပ္ပုရိတုပနေတရားဆက်ပြည့်နေတယ်လို့ပြောလို့ရတယ်။သူတော်ကောင်းဤတော့အာကိုးစရာတို့မှမရှိဘူးဟေ။ဘယ်မှလဲတို့သူတော်ကောင်းဤအာကိုးစရာမရှိတော့ဘူးတို့ပတ်ဝန်းကျင်မှာသူတော်ကောင်းဆိုတာတယောက်မှမရှိဘူးဆိုရင်တော့တပ္ပုရိတုပနေတရားဆက်ပြည့်သွားတယ်လို့ဒီလိုဆိုလို့ရတယ်။အခုကိုကိုယ်စရာစီကတ်စရာတွေရှိနေသေးတယ်ဆိုရင်တပ္ပုရိတုပနေတရားဆက်လဲနေသေးတယ်အဲ့ဒီဆက်ကြီးကကောင်းနေသေးတယ်လို့ပြောလို့ရတာပေါ့ဒါဆိုရင်ပုပ္ပိသကတပုံညတာလို့ခေါ်တဲ့ဆက်ကလည်းပဲလဲပတ်နိုင်နေဩတပ္ပုရိတုပနေတရားဆက်ကလည်းပဲလဲပတ်နိုင်နေဆိုရင်ဆက်ကမကောင်းတာလားကောင်းတာလားကောင်းပါတယ်အဲ့ဒီတပ္ပုရိတုပနေတရားဆက်လေတဲ့ခါကျတော့တော်ကောင်းနေအမိရတယ်တော်ကောင်းနေအမိရရင်တတ္တမတဝနာလို့ခေါ်တဲ့သူတော်ကောင်းတရားတွေလေသူတော်ကောင်းစကားတွေလေကြားခွင့်နားခွင့်ရတယ်
တော်ကောင်းကြီးပြောတဲ့ဇကားကြားခွင့်ရတယ်တော်ကောင်းကြီးဟောတဲ့တရားနာခွင့်ရတယ်ဆိုတာလေကံမကောင်းတာလားကံကောင်းတာလားကံကောင်းလို့တော်ကောင်းတရားတွေနာခွင့်ရတာတော်ကောင်းဇကားတွေကိုကြားခွင့်ရတာတဲ့ကံမကောင်းရင်တော်ကောင်းဇကားမကြားရဘူးတဲ့အေးအဲ့ဒီတော့တော်ကောင်းဇကားပြောခွင့်ရတယ်ကြားနာခွင့်ရတယ်ဆိုကြတဲ့အလုံးအင်မတန်မှကံကောင်းတယ်တော်ကောင်းတရားတွေကိုနာခွင့်ရတယ်ဆိုရင်တတ္တမသဝနာလို့ခေါ်တဲ့စိတ်ကြီးလည်နေသေးတယ်လို့ပြောလို့ရတယ်။တော်ကောင်းတရားတွေတောင်နာခွင့်မရတော့ဘူးဆိုရင်တော့တတ္တမသဝနာလို့ခေါ်တဲ့စက်ပြတ်သွားပြီ။အဲ့ဒီစိတ်ကြီးမလဲနိုင်ဘူး။အခုတော်ကောင်းတရားတွေကိုနာနိုင်ချနိုင်သေးတဲ့ဘဝဆိုတော့တတ္တမသဝနာလို့ခေါ်တဲ့စက်ကလည်းပဲမလဲတာလားလဲတာလား။လည်နေသေးတယ်လို့ပြောလို့ရတယ်နောက်ဆုံးတစ်ခုကတော့အတ္တသမ္မာပဏိတိဆက်တဲ့ပါတယ်လေအတ္တသမ္မာပဏိတိဆိုတာအတ္တဆိုတာကမိမိကိုယ်ကိုသမ္မာဆိုတာကကောင်းစွာပဏိတိဆိုတာကထားတာတဲ့အတ္တသမ္မာပဏိတိဆိုတာမိမိကိုယ်ကိုကောင်းစွာထားတာမိမိကိုယ်ကိုကောင်းအောင်ထားနိုင်တာပေါ့အခုလူရှင်မိသားစုတွေကမိမိတို့တတ်ဆွမ်းသမျှအခုဒါနကုသိုလ်သီလကုသိုလ်ဒီစသည်ဖြင့်ကုသိုလ်ကောင်းမှုတွေကိုပြုလုပ်နေတာဒီမိမိကိုယ်ကိုဘယ်လိုထားတာကောင်းအောင်ထားတာပေါ့မိမိကိုယ်ကိုကောင်းအောင်ထားနေတာဝယ်လွန်နေဆရောက်သွားတယ်မိခင်ဖခင်ဂျေဇုရှင်တွေကိုဂျေဇုဆက်တဲ့အနေနဲ့ကိုယ်ကိုယ်တိုင်လည်းဂျေဇုပြုတဲ့အနေအချင်းကုသိုလ်တွေကိုပြုလုပ်နေတယ်ဆိုတာကုသိုလ်ကိုပြုလုပ်နေတယ်ကုသိုလ်လုပ်နေတယ်ကောင်းအောင်လုပ်နေတယ်ဆိုတာဒါမိမိကိုယ်ကိုကောင်းအောင်ထားတယ်လို့ခေါ်တာဒါနပြုတာလည်းမိမိကိုယ်ကိုကောင်းအောင်ထားတာပဲသီလစောင့်ထိန်းတာကလည်းမိမိကိုယ်ကိုကောင်းအောင်ထားတာပဲဘာဝနာတရားအလုပ်တွေလုပ်တာကလည်းမိမိကိုယ်ကိုကောင်းအောင်ထားတာပဲမိဘပြုစုဆောင်လျှောက်တယ်ရေကိုမောင်နှမပြုစုဆောင်လျှောက်တယ်ဆင်းရဲဒုက္ခရောက်နေတဲ့ပုံကိုယ်တွေကိုဆောင်လျှောက်တယ်ဆိုတာဒါမိမိကိုယ်ကိုဘယ်လိုထားတာကောင်းအောင်ထားတာလုံးတဲ့လုံးထိုက်တဲ့အလုပ်လောကနဲ့ဓမ္မလမ်းကြောင်းကနေပြီးတော့လှုပ်တဲ့လှုပ်ထိုက်တဲ့အလုပ်တွေကိုလုပ်နေတာဒီမိမိကိုယ်ကိုကောင်းအောင်ထားနေတာကိုမိဘကိုစောင့်ရှောက်နေတာလည်းမိမိကိုယ်ကိုကောင်းအောင်ထားတာကိုသားသမီးကိုစောင့်ရှောက်တာလည်းပဲထောက်ပံ့နေတာကျွေးမွေးနေတာလည်းပဲမိမိကိုယ်ကိုကောင်းအောင်ထားတယ်လို့ပြောလို့ရတယ်ဒါဆိုရင်ကိုမိသားစုမှမဟုတ်ဘူးဆင်းရဲဒုက္ခရောက်နေတဲ့ပုံကိုယ်ကြီးကြုံလို့ဆိုပြီးတော့ကိုကနေကူညီခဲ့ရင်လည်းဒါမိမိကိုယ်ကိုကောင်းအောင်ထားတာပဲနောက်ဆုံးဆင်းရဲဒုက္ခရောက်နေတဲ့ပုံကမှမဟုတ်ဘူးလမ်းမှာတွေ့ခဲ့တဲ့ခွေးကလေးတွေကြောင်ကလေးတွေလိုအပ်လို့ဆိုပြီးတော့ဆာလောင်မုတ်တိမ်နေတာခွေးတွေဘယ်သူမှမကြွေးလောက်ဘူးနဲ့တူတယ်ဆိုပြီးတော့အဲ့ဒီလိုသွားကြွေးလေတာမိမိကိုယ်ကိုကောင်းအောင်ထားတာနဲ့အတူတူပဲအရေးကြီးတာကတော့ကောင်းတဲ့အလုပ်ကိုလုပ်နေရင်ဒါမိမိကိုယ်ကိုကောင်းအောင်ထားတယ်လို့ခေါ်တာဖျားတယ်မှကြောင်းဆောက်မှကောင်းတယ်လို့ပြောလို့ရတာမဟုတ်ဘူးဖျားတယ်တယ်မတည့်တည့်ကြောင်းဆောက်ဆောက်မဆောက်ဆောက်ကောင်းတဲ့အလုပ်ကိုလုပ်နေရင်ဒါမိမိကိုယ်ကိုကောင်းအောင်ထားတယ်လို့ခေါ်တယ်။မိမိကိုယ်ကိုကောင်းအောင်ထားနေကြတယ်ဆိုရင်တဲ့အဲ့ဒါအတ္တတ္တမပဏိတိစက်ကလည်းလေတာပဲ။ဒါဆိုရင်စက်ကအလုံးစက်ဘယ်နှပါးရှိတယ်လဲမင်း၄ပါးရှိတယ်နော်စက်ဘယ်နှပါးလဲ၄ပါးပါဗျာ။ဥပ္ပိသကတပုံညတာလို့ခေါ်တဲ့ရှိကုသူစေရေတပ္ပရိတုပနေတရားလို့ခေါ်တဲ့သူတော်ကောင်းနဲ့အမိရတာသူတော်ကောင်းအမိရတဲ့ဆက်ကဲနောက်တတ္တမသဝနာလို့ခေါ်တဲ့သူတော်ကောင်းတရားနာရတဲ့ဆက်ရဲ့အတ္တတမပဏိတိလို့ခေါ်တဲ့မိမိကိုယ်ကိုကောင်းအောင်ထားတဲ့ဆက်ရဲ့အလုံးဆက်ပဲနှစ်ပါး၄ပါးတဲ့အဲ့ဒီ၄ပါးထဲမှာအရေးကြီးဆုံးကတော့ဥပ္ပိသကတပုံညတာလို့ခေါ်တဲ့ရှေးကုသူကအရေးကြီးဆုံးပဲဒကာကြီးတွေဒကာမကြီးတွေကရှေးကုသူတာမပါဘူးဆိုရင်လူဘဝရခြင်းမရမှာအပေချရင်ကြပေါ့အပေရောက်ရှင်ရောက်နေတာပေါ့အပေရောက်နေတာဒီဘာမပါလို့လဲမင်းရှေးကုသူမပါလို့အဲ့ဒါဥပ္ပိသကတပုံညတာဆက်မလဲနိုင်ခဲ့လို့အဲ့ဒါဆိုရင်ကိုကခုလူဘဝရောက်ခြင်းမရောက်မှာငရေပြီရောက်ရင်ရောက်မယ်တရိစ္ဆန်ပြီရောက်ရောက်မယ်ပြိတာကြီးဖြစ်ခြင်းဖြစ်မယ်အဲ့ဒီလိုပုံကိုယ်ကြီးဟာဥပ္ပိသကတပုံညတာဆက်မလဲနိုင်လို့ဥပ္ပိသကတပုံညတာဆက်ပြတ်သွားတဲ့ခါကျတော့အပေကျသွားတာအဲ့ဒီဆက်ကြီးကတော့အရေးကြီးဆုံးပဲအပေကြသွားရင်တပ္ပုရိတုပနေတ္တဆိုတဲ့စက်လဲလို့မရတော့ဘူးတတ္တမသဝနာဆိုတဲ့စက်လဲလဲလို့မရတော့ဘူးအတ္တတမပဏိတိဆိုတဲ့စက်လဲလဲလို့မရတော့ဘူးအပေကြရင်ရှင်ဘုရားဘုရားတပည့်တော်ရှူဝုံရောက်သွားပြီးဝါစုသင်္ကန်းကပ်ပြရစီလို့လို့လို့မရတော့ဘူးအပေကြသွားရင်မရတော့အဲ့ဒီပုပ္ပိသကတ္တပုံညတာစက်ကြီးကတော့အရေးကြီးတာ
အဲ့ဒီစက်ကြီးကလက်ပတ်နေတဲ့အခါကျတော့အခုကောင်းကောင်းမွန်မွန်ကိုမှနေဝင်ရတယ်ငင်းငင်းချမ်းချမ်းနေဝင်ရတယ်အဲ့ဒီထက်ကံကောင်းတော့ကိုယ်သာသနာပြုကုသိုလ်တွေပါဆောင်ရွက်ခွင့်ရနေတာဟာရှိကုသိုလ်ဆက်လဲနေတာအဲ့ဒီရှိကုသိုလ်ဆက်ကြီးကတော့ပြတ်သွားရင်အသက်ပါပြတ်သွားနိုင်တယ်အဲ့တော့အခုကောင်းကျိုးချမ်းသာမင်္ဂလာတွေနဲ့ပြည့်စုံနေကြတာဟာရှိကုသိုလ်ဆက်လဲနေလို့အဲ့ဒါကိုနားလည်ပြီးတော့ဒီကနေ့လူရှင်မိသားစုတွေအထူးကုသိုလ်တွေထပ်ဆက်နေတာ။ဘာတွေဆက်နေတာ?ကုသိုလ်တွေကုံသွားရင်တော့ကောင်းကျိုးတွေကုံသွားမှာဆိုတော့ကောင်းကျိုးတွေကုံရင်အဲမိမိတို့မှာဒုက္ခတွေကြုံရတော့မှာ။ဒုက္ခတွေကြုံရတာဘာဖြစ်လို့ကြုံသွားတယ်လဲမင်းကုသိုလ်ကံကုံသွားတဲ့ခါကျတော့အကုသိုလ်အကျိုးပေးတော့မကောင်းကျိုးတွေနဲ့ကြုံဝန်းဆောင်ရတာပေါ့။အဲ့ဒါကုသိုလ်ဆက်ကရပ်သွားလို့အကုသိုလ်ဆက်ကအကျိုးပေးတာ။ဒါကြောင့်လေကုသိုလ်ဆက်ရက်မတော့အောင်ဥပိ္ပစကတ္တပုံညတ္တိုင်ဆက်ရက်မတော့အောင်ခုဆက်ပြီးတော့ဒီဆက်ကြီးကိုဆက်ပြီးတော့ကိုယ်လက်ပတ်နိုင်အောင်ကြိုးစားတာအဲ့တော့ရှိကုသိုလ်ဆက်ကိုဆက်ပြီးတော့လက်နိုင်အောင်လို့ကိုယ်ဆက်ပြီးတော့ကုသိုလ်ကြီးဆက်နေတာအဲ့ဒီလိုဆက်နေမှသာလင်ဒီကုသိုလ်ဆက်ကြီးကဆက်မလဲမှလားလဲမှလားမှန်ပါပါဗျာအေးအဲ့ဒီတော့ရှိကုသိုလ်ဆက်ကတော့တော်တော်အရေးကြီးတာပဲဒါပေမဲ့လို့အရေးကြီးတယ်ဆိုပေမဲ့လို့သူတစ်ခုတည်းနဲ့လည်းပဲအကုန်လုံးအကြောင်းကျိုးတော့မညင်ညွတ်တာတွေလည်းရှိတာပေါ့တချို့ကရှေးကုသူတော့ပါတယ်ဒါပေမဲ့လို့တပ္ပတိတုပ္ပနေတိယသူတို့ကောင်းနှန်းလည်းမတော်ဘူးသူကဘုံကံတော့ကြီးမားတယ်သူတို့ကောင်းနှန်းကိုမစိတ်ကပ်ဘူးသူတို့ကောင်းနှန်းလည်းမစိတ်ကပ်ဘူးသူတို့ကောင်းတရားလည်းမနာဘူးအတ္တသမပဏိတိမိမိကိုယ်ကိုလည်းကောင်းအောင်မလုပ်ဘူးအဲ့လိုလူတွေလည်းရှိတယ်။ကဲဒီဝဒ။ဒီဝဒဆိုတာရှိကုသိုလ်တော့မပါဘူးလား။အဲဒီဝဒဆိုမြတ်စွာဘုရားရဲ့ရောက်ဖတော်ပဲ။မြတ်စွာဘုရားရဲ့ဆွေတော်မျိုးတော်ရောက်ဖတော်ဆိုတော့ရှိကုသိုလ်ပါတာပေါ့။ဒါပေမဲ့လို့မြတ်စွာဘုရားရဲ့ရောက်ဖတော်သာဖြစ်တာမြတ်စွာဘုရားကိုမိဝဲစိတ်ကသလားဆိုတော့အမြဲတမ်းကလန့်တိုက်တာ။တပ္ပရိတုပ္ပနေတ္တယဆက်မလဲဘူး။ဥပ္ပိသကတ္တပုံညာတာစိတ်တော်လဲရှာတယ်။တပ္ပရိတုပ္ပနေတ္တယဆက်ကလည်းမလဲဘူးတတ္တမသဝနသူတော်ကောင်းတရားနာတာလည်းမလုပ်ဘူးအဲ့ဒီဆက်လည်းမလဲဘူးအတ္တသမပဏိတိဆက်လည်းမလဲတော့အပေကြသွားတာတခါတည်းရန်အတ္တသမပဏိတိဆက်ပြတ်သွားတာရှိတယ်တချို့ကတတ္တမသဝနဆက်ပြတ်သွားတာရှိတယ်တချို့ကတပ္ပရိတုပ္ပနေတ္တယဆက်ပြတ်သွားတာရှိတယ်အဲ့ဒီတော့ဒီကနေ့လူရှင်မိသားစုတွေနဲ့အားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်တွေဒီဆက်လေးပါးလဲဖို့အရေးမကြီးတာလားအရေးကြီးတာလားအရေးကြီးပါတယ်ခင်ဗျာအဲ့ဒီဆက်ကြီးပြတ်သွားရင်ဒါဒုက္ခတွေဆက်တော့မှာဒါကြောင့်ဒုက္ခတွေမဆက်ရအောင်ဒုက္ခတွေနဲ့မကြုံရအောင်ဒီဆက်ကြီးလေးပါးလဲနိုင်အောင်မကြိုးစားမှလားကြိုးစားမှလားကြိုးစားပါမယ်ခင်ဗျာအခုကိုတက်နိုင်တယ်လို့ကုသိုလ်တွေပြုနေတာဒီပုပ္ပိသကတ္တပုံညာတဆက်ကြီးကိုဆက်ပြီးတော့လဲနိုင်အောင်ကိုကဆက်ပြီးတော့ကြိုးစားတယ်လို့ခေါ်တယ်အဲ့တော့တပ္ပရိတုပ္ပနေတ္တယသူတော်ကောင်းတွေကိုအမိပြုပြီးတော့ယရဏသုံးပါးကိုစိကတ်တယ်တပ္ပရိတုပ္ပနေတ္တယဆက်ဆက်လေတယ်ဩတတ္တမသဝနသူတော်ကောင်းတရားတွေကိုနာကြားတယ်ဆိုတဲ့တတ္တမသဝနဆက်ဆက်လေတယ်အတ္တတမပဏိတိဆက်ဆက်လေတယ်ဆိုတော့ဆက်ဘယ်နှပန်းလဲနေတာအဲဆက်၄ပါးလဲနေတယ်တဲ့အဲ့ဒီဆက်၄ပါးလဲနေသေးတယ်ဆိုရင်ဒါကံမကောင်းတာလားကံကောင်းတာလားအဲ့ဒီဆက်လေးပါပြတ်သွားရင်တော့အဲ့ဒီဆက်ကြီးမလဲနိုင်တော့ဘူးဆက်ကြီးပြတ်သွားပြီဆိုရင်တော့ကန်ဆိုးသွားပြီပုပ္ပိသကတ္တပုံညာတာဆက်ပြတ်သွားရင်ကန်ဆိုးပြီသူတော်ကောင်းနဲ့လည်းမပေါင်းတော့ဘူးဆိုကြတဲ့ကကန်ဆိုးပြီသူတော်ကောင်းစကားတွေလည်းနားမထောင်တော့ဘူးဆိုတဲ့ကန်ဆိုးသွားပြီမိမိကိုယ်ကိုယ်လည်းကောင်းအောင်မလုပ်တော့ဘူးဆိုရင်လည်းကဘာပြတ်သွားပြီဆက်ပြတ်သွားပြီဒါကြောင့်ဒီကနေ့လူရှင်မိသားစုတွေကိုဦးစင်ကအနုမောဒနာတရားစကားတခွန်ပြောပြပေးပါတယ်ဆက်လေကြပါစီတရားတော်ဘာတရားလဲဆက်လေကြပါစီတရားတော်ပါဗျာဆက်ပြတ်မသွားပါစီနဲ့နော်ပုပ္ပိသကတ္တပုံညာတာလို့ခေါ်တဲ့ဆက်ဒီကုသိုလ်ဆက်ဒီလည်းပြတ်မသွားစေရဘူးလေအောင်ကြိုးစားပါတပ္ပရိတုပ္ပနေတ္တယသူတော်ကောင်းညီနဲ့အမိသူတော်ကောင်းညီကိုပေါင်းသင်းပြီးဝဲခြင်းဆိုတဲ့အဲ့ဒီဆက်လေးပဲပြတ်မသွားစေနဲ့သူတော်ကောင်းညီလည်းမပေါင်းရမှလားပေါင်းရမှလားအဲသူတော်ကောင်းညီလည်းပေါင်းရမယ်နောက်တတ္တမသဝနလို့ခေါ်တဲ့သူတော်ကောင်းစကားတွေလည်းနားထောင်နိုင်အောင်ကြိုးစားရမယ်မသူတော်ရဲ့စကားကတော့နားထောင်ရမယ်လို့မဆိုလိုဘူးသူတော်ကောင်းရဲ့စကားကတော့နားမထောင်ခြင်းလေနားထောင်ရမှာပဲဒါမှတတ္တမသဝနဆက်လေးမှာ
အဲ့ဒီလိုတတ္တမသဝနာဆက်လေမသာလင်းရင်အတ္တတမပဏိတိဆိုတဲ့ဆက်ကလည်းဆက်လေမမိမိကိုယ်ကိုကောင်းအောင်ထားနိုင်မှာအဲ့တော့မိမိကိုယ်ကိုကောင်းအောင်ထားနိုင်နေဆိုရင်ဒါအတ္တတမပဏိတိဆက်လေတယ်လို့ခေါ်တယ်မိမိကိုယ်ကိုလှုပ်ချင်တယ်လို့လှုပ်ဖြစ်ချင်အဖြစ်ွားဆိုရင်တော့အတ္တတမစနိပဏိတိဆက်ကပြတ်သွားပြီအတ္တတမပဏိတိဆက်ပြည့်ရင်လည်းဒုက္ခရောက်သွားနိုင်တယ်ဒါကြောင့်အလှရှင်မိသားစုတွေကိုအွန်လိုင်းကတရားနာယူကြည်ညိုနေကြတဲ့ဓမ္မမိတ်ဆွေတရားနာပရိသတ်တွေအားလုံးဒီ14ပါးလက်အောင်ကြိုးစားနိုင်ရပါစေဆိုတဲ့စေတနာရှိမှထားပြီးတော့ဂျေဇူးပြုပေးတဲ့တရားတစ်ပုဒ်ကတော့ဆက်လေကြပါစေတရားတော်ဗာတရားလေဆက်လေကြပါစေတရားတော်ဗျာအဲ့ဒီ14ပါးပြည့်မသွားကြပါစေနဲ့အဲ့ဒီစက်ဒီလဲနိုင်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မျက်ကြီးတွေဖြစ်ကြ၍ဒုက္ခခတ်သိမ်းချုပ်ငြိမ်းရအမှန်မျက်နှိပ်ပံကိုလင်းမြန်စွာမျက်မှောက်ပြုနိုင်သည့်အထိချင်းချံကြိုးကိုပွားများအားထုတ်နိုင်ရသည့်ပုဂ္ဂိုလ်သူပုဂ္ဂိုလ်မျက်ကြီးတွေဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမဒိနာမမိမလျောမပေါမတန်ထက်တန်သောအပမရတတိတရားဖြင့်တံပါတိထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တည်း